အခုကျွန်တော်မျက်နှာပြောင်တိုက်သူများအဖွဲ့ကိုကျွန်တော်ဖွင့်ထားပါတယ်တော်ယုံတန်ယုံမျက်နှာပြောင်တိုက်ရဲတွေလောက်ကတော့အဲ့ဒီဖွဲ့စည်းတဲ့ကိုလာလို့မရပါဘူးအဲ့ဒီဖွဲ့စည်းတဲ့မှာရှိတဲ့အဖွဲ့ဝင်တွေကကျွန်တော်တို့ဘယ်လိုလူမျိုးတွေလဲဆိုတော့လဲကျသွားတယ်ပြီးတော့ပြန်ထလာတယ်နောက်တစ်ချိန်လဲကျသွားတယ်ပြန်ထလာတယ်မျက်နှာကြောကမသေးဘူးပြုံးပြင်းပြင်းနဲ့ပဲပြန်ထလာတယ်လဲကျတဲ့နေရာမှာလဲသွားဘူးအဲ့ဒီနေရာမှာအိတ်နေဖို့အစီအစဉ်မရှိဘူးလက်လုံးမှာကိုကျွန်တော်အဖွဲထဲမှာမျက်နှာပြောင်တိုက်တဲ့အမတယောက်ရှိတယ်သူကအမေရိကကနော်သူကလုပ်ငန်းတစ်ခုလုပ်ချင်တဲ့အတွက်ဘာလုပ်လိုက်တယ်လဲဆိုတော့လုပ်ငန်းတစ်ခုကနေထွက်လိုက်တယ်သူဒီလုပ်ငန်းကနေလဲထွက်ပြီးရောသူလုပ်မဲ့လုပ်ငန်းကပြတ်သွားတယ်အဲ့တော့ဟိုဘက်လည်းမင်းကဒီဘက်လည်းမင်းကဖြစ်သွားတယ်တခြားသူတွေဆိုလို့ရှိရင်တော့စိတ်တွေညစ်စိတ်တက်တွေကြပြီးတော့မှငိုယုံနေလိမ့်မယ်သူကတော့ကျွန်တော်တို့အဖွဲထဲရဆိုတော့မျက်နှာခက်ပြောင်ပြောင်ပဲပြုံးစည်းစည်းနေပဲကျွန်တော်အဲ့ဒီအမအကိုကျွန်တော်မေးလိုက်တယ်အမဘလို့ဖြစ်သွားလဲအဆင်ပြေလားလို့မေးတဲ့ခေါက်မှာရတယ်ဆရာဘာမှဖြစ်ဘူးဒီလောက်ကတော့အေးဆေးပဲဆရာဆရာရဲ့မျက်နှာပြောင်တိုက်သူများအဖွဲရရပဲဖြစ်တဲ့အတွက်ကျွန်မကတော့ခက်ပြောင်ပြောင်ပဲဆိုပြီးတော့မှကျွန်တော်ကိုမျက်နှာပြောင်ပြောင်နဲ့လာပြီးတော့မှပြောပါတယ်အဲ့ဒီမျက်နှာပြောင်တိုက်တဲ့အဖွဲရဲ့နာမည်ကတော့အန်လော့ကာဖြစ်ပါတယ်ကျွန်တော်ကိုယ်တိုင်ကလည်းမျက်နှာပြောင်အတိုက်နိုင်ဆုံးလူဖြစ်ပါတယ်ကျွန်တော်ဟိုတုန်းကလုံခဲ့တဲ့နှစ်အနည်းငယ်တုန်းကဆိုလို့ရှိရင်ကျွန်တော်သင်တန်းတစ်ခုဖွင့်ဖို့လုပ်တယ်အဲ့ဒီတင်တဲ့ခုဖွင့်ဖို့လုပ်တဲ့အချိန်မှာလူတွေကကျွန်တော်ဝိုင်းဆဲကြတယ်ဝိုင်းပြီးတော့ဟာတာလေးလုပ်ကြတယ်ဝိုင်းပြီးတော့မှ throw ကြတယ်အဲ့တော့အဲ့လိုဖြစ်တဲ့အချိန်မှာတချို့ထင်တာကလဲကျသွားပြီဆိုပြီးတော့မှကျွန်တော်ထင်တယ်အဲ့တော့ကျွန်တော်ဘာလုပ်လဲမျက်နှာပြောင်တိုက်ပြီးတော့မှကျွန်တော်ပြန်ထလာခဲ့တယ်တချို့ကကျွန်တော်ပြောတယ်မင်းတော်မျက်နှာပြောင်တာပဲဆိုပြီးတော့မှကျွန်တော်ပြောတယ်အဲ့လိုပဲเนาะတို့2020မှာ tourism ကြီးပျက်စီးသွားတယ်ကျွန်တော်ရက်တီမိခိုနေတဲ့ tourism ကြီးပျက်စီးသွားတယ်အဲ့တော့တခြားသူတွေကကျွန်တော်ကိုထင်တယ်ကျွန်တော်လဲကျသွားပြီလို့ထင်တယ်ဒါပေမဲ့ကျွန်တော်ကတော့မျက်နှာပြောင်တိုက်ပြီးတော့ပြန်ထလာနိုင်ရတယ်။အဲ့လိုလဲကျသွားတဲ့အချိန်မှာကျွန်တော်ရှက်လည်းမရှက်ဘူး၊ကြောက်လည်းမကြောက်ဘူး၊ဂရုလည်းမစိုက်ဘူး။အဲ့ဒါကြောင့်မလို့ကျွန်တော်ရဲ့အကြောင်းကိုသိတဲ့သူကျွန်တော်တကယ်ချင်းတော်တော်များများမင်းမျက်နှာတော်တော်ပြောင်တဲ့ကောင်ပဲမျက်ခွတ်တော်တော်ပြောင်တဲ့ကောင်ဆိုပြီးတော့မှကျွန်တော်ကိုမှတ်ချက်ပေးကြတယ်။ကျွန်တော်ဝိုင်းပြီးတော့မှစကြတယ်။အဲ့လိုမျိုးကျွန်တော်တို့မျက်နှာပြောင်မှုဆိုတာကလည်းလောလောကူကူနဲ့တော့ဘလို့မှပြောင်လို့မရဘူး။အဲ့ဒီမျက်နှာပြောင်တိုက်နိုင်မဲ့နီလန်းဆုံကိုကျွန်တော်ရဲ့ Unlocker Group ထဲမှာရှိတဲ့မန်ဘာရီအားလုံးကိုကျွန်တော်မျှဝေထားတယ်။ Hello Group ထဲမှာမျက်နှာပြောင်တိုက်တဲ့ကျွန်တော်ရဲ့ကိုပွားတွေအများကြီးရှိကုန်ပြီအများကြီးထွက်ကုန်ပြီ။အဲ့ဒါအပြင်ကိုပြင်ပကမျက်နှာပြောင်တိုက်တဲ့ပညာရှင်တွေပါခေါ်ပြီးတော့မှကျွန်တော်ရဲ့ Hello Group Member တွေကိုအနည်းပညာတွေပေးဖို့ကျွန်တော်အကူအညီတောင်းထားသေးတယ်။အဲ့ဒီဖွဲ့ထဲမှာစိတ်တက်ကြသွားပြီးစိတ်ညစ်သွားပြီဆိုလို့ရှိရင်အဲ့ဒီစိတ်တက်ကြတာစိတ်ညစ်တာကိုမျက်နှာပြောင်တိုက်နိုင်ဖို့နီးလန်းနေနဲ့ကျွန်တော်ပြန်ပြီးတော့မှထားခိုင်းတယ်။ငွေရှာဖို့လိုပြီဆိုလို့ရှိရင်လည်းမျက်နှာပြောင်ပြောင်နဲ့ငွေတွေရှာနိုင်ဖို့အတွက်ဝင်ငွေအမြောင်များရဖို့အတွက်နီးလန်းနေကျွန်တော်ဘာလုပ်ထားလဲဆိုတော့မျှဝေထားပေးတယ်။ဒေဂျာတစ်ခုကတော့ဒီအဖွဲကလူတိုင်းအတွက်လိုအပ်တယ်။ဘာကြောင့်လဲဆိုတော့ဒီအဖွဲတွေကိုဝင်လိုက်ပြီဆိုကြတဲ့ကကိုလိုချင်တဲ့အရာတွေကိုမျက်နှာပြောင်တိုက်ပြီးတော့မှယူနိုင်အောင်စူးစမ်းနေတဲ့အဖွဲတစ်ဖွဲဖြစ်တဲ့အတွက်ဖြစ်ပါတယ်။အဲ့တော့ကျွန်တော်ရဲ့အဖွဲတွေကိုလာခဲ့ပါ။တကယ်လည်းပြောလို့ရှိရင်အဲ့ဒီအဖွဲကသိန်းဆယ်ချီပြီးတော့မှတက်ပါတယ်။ဝန်သားရကောင်းတာကဒီတလတော့သူအဖွဲ့ဝင်ကြီးကျွန်တော်လောက်ထားတယ်မထင်မှတ်ထားတဲ့ဝင်ကြီးဖြစ်လိမ့်မယ်အဲ့တော့ဒီဖွဲ့ထဲဝင်နေဆိုလို့ရှိရင်ချက်ပေါက်ကိုသွားပြီးတော့မှမျက်နှာပြောင်တိုက်သူများအဖွဲ့ထဲမှာဝင်နေဆိုပြီးတော့မှဈေးနှုန်းသွားမိပါကျွန်တော်ရဲ့အက်ဒမင်တွေကနေပြီးတော့မှဖြေပေးပါလိမ့်မယ်ကျွန်တော်ရဲ့မျက်နှာပြောင်တိုက်သူများအဖွဲ့ထဲမှာပြန်ဆုံပါမယ်တူတူကျွန်တော်တို့မျက်နှာပြောင်တိုက်ရအောင်ပါကျေးဇူးများတင်ပါတယ်